ကဲဟိုလာကျွန်တော်ဒီနေ့ညာပိုင်းတစ်ဖြတ်ကတော့နောက်မှာဒီနေ့ကတော့ပေါ်မာနေဗီဒီယိုဖိုင်မပါဘဲနဲ့ဒီနေ့လေးပဲကျွန်တော်ပြန်ပြီးတော့တင်ဆက်သွားဖို့ရှိတယ်ဆိုတော့ကကျွန်တော်ကိုယ်လည်းဒီအပိုင်းလေးမှာဒီနေ့လေးညီမကောင်းဖြစ်နေရတယ်ကျွန်တော်ဗီဒီယိုဖိုင်လေးရှာဖို့အချိန်မရှိလို့ပေါ့နော်အဲ့တော့ကျွန်တော်စောင့်နေပြီးတဲ့မောင်မားနေရှိတဲ့အတွေ့အကြုံဒီနေ့ကတော့ဗီဒီယိုဖိုင်လေးရဲ့နည်းလေးကိုတိုးသွားပါလိမ့်မယ်အဲ့တော့ကျွန်တော်တို့ပထမဆုံးဒီနေ့ကောင်းလေးတစ်ပုဒ်ကတော့တဝဲကစစ်ကောင်စီရင်းနှံကိုတိုက်ခိုက်ခံပြီးတော့စစ်ကား6ချီးတဲ့မနေ့ပျက်စီးပြီးတော့စစ်ကောင်စီတပ်သားအများပြတေဆုံးပါတယ်ဆိုတော့ဗီဒီယိုဖိုင်လေးတွေကိုကျွန်တော်ချမှတ်ပြရတော့ Facebook နဲ့ Telegram တွေမှာသွားပြီးတော့ကြည့်လို့ရတယ်မင်းအောင်လေးစစ်ခွေးတွေနားမှာအပုံလိုက်တွေပဲဆိုတော့ကျွန်တော်ကြားလာတော့အယောက်30 40တဲ့မနေ့မုံအောင်ဖြစ်သွားတယ်ဆိုတော့ဒါကတော့ဒီကျွန်တော်တို့တဝဲကတရင်ကောင်းလေးတစ်ခုပါပဲအဲ့တော့သူတို့ရတရင်ကောင်းလေးတစ်ခုကတော့ပကိုးတန်းရွှေချင်းမှာလူငယ်များကိုစစ်မှုထမ်းသားရင်စီးရင်ကော့ပြီးတော့အစည်းအဝေးလုပ်နေသည့်ခြေတော်ရကျွရအုပ်ချုပ်ရေးမှုမျိုးကြီးပြစ်ခတ်ခံပြီးတော့တိတ်ဆုံးသွားပါတယ်တပ်သားစုဆောင်နေတဲ့သူများလည်းခုရဲ့ဘိုင်းမှာထွက်ပြေးတင်းချောင်နေပါတယ်ဆိုတော့ကမင်းတို့ငါဟိုတလောကလည်းပြောပြီးသွားပြီမင်းတို့ကောင်းနေတတိရှိတဲ့ကောင်လုံရဲရင်လုံးကြည့်ဆိုမင်းတို့ရက်ွက်ထဲမှာအတေးရမဒီကျွန်တော်ပြည်သူတွေအနိုင်ကျင်းပြီးတော့စစ်မှုမထမ်းမနေရဆိုပြီးတော့တရင်တင်းတိတ်နဲ့ဆင်းလိုက်ကောင်းတဲ့အုပ်ချုပ်ရေးမှုတွေမင်းတို့ကောင်းနေနိုင်ရေးဖိစာကြိုပြီးတော့လှုပ်ထားဆိုအခုဆိုရင်တော့ပကိုးတန်းဆပြီးတော့ဒီကျွန်တော်မဲဖောက်လိုက်ပြီးဆိုတော့ကနောက်ထပ်လာပါလေဦးမှာဒီလိုမျိုးအုပ်ချုပ်ရေးမှုတွေရက်ွက်ထဲမှာမင်းတို့ကောင်းနေပြည်သူလူထုကအတေးရမစစ်ကောင်စီကိုဖားရပြီးတော့လုံရဲတဲ့ကောင်လုံးကြည့်ပေါ့ကောင်မင်းတို့ရဲ့နိုင်ရေးဖိစာတွေကတော့တစောင်းမီးဆောင်တွေဆက်ပြီးတော့လာအောင်ဆိုဒါလေးကဒီကျွန်တော်တို့ပကိုးတန်းရဒီကျွန်တော်မင်းအောင်လေးတောက်တဲ့အုပ်ချုပ်ရေးမှုကိုတောက်တင်လိုက်တဲ့သတင်းလေးပါပဲအဲ့တော့ကျွန်တော်နောက်ထပ်သတင်းတစ်ခုကတော့မနေ့ကအောက်တန်းစားဒီကျွန်တော်ဇော်မဲလေးကဗီယမတာပြောသွားတယ်ဗါလဲအမျိုးသမီးတွေကလည်းအခုချိန်ထိကိုစစ်မှုမထမ်းသေးပါဘူးဆိုတော့ဒါမှမဟုတ်ကျွန်တော်ဒီနေ့ဆိုရင်ကနေမှာစစ်အုပ်စုကအမျိုးသမီးတွေကိုပြူတင်တန်းပေးနေတယ်ဆိုကျွန်တော်ဓာတ်ပုံတွေတက်လာပါတယ်ဗီဒီယိုဖိုင်နဲ့ Telegram Channel မှာရှိပါတယ်အဲ့တော့ဇော်မဲလုံးကတော့ရှေ့မှာအောက်တန်းစားပြောင်းလေးပြောင်းစားစကားတွေပြောသွားပြီးမှလည်းမနေ့ကလည်းကျွန်တော်ပြောပါတယ်ဒီသတင်းစားတွေကအများနဲ့အဲ့လိုမျိုးပြောင်းလေးပြောင်းစားပြောပြတချို့နေရာတွေမှာမိန်းကလေးရဆာပေါ်တာတွေဆွဲနေပါတယ်အခုဆိုရင်ဒီကျွန်တော်ကနေမှာပြူစောထီးတွေကဒီကျွန်တော်ရွာထဲကရှိတဲ့မိန်းကလေးတွေကိုပါအတည်ရမစစ်တန်တန်းလေးပေးနေဆိုသတင်းလေးတက်လာပါတယ်ဆိုတော့ကျွန်တော်ပုံမှန်မှားလေးသတိထားပါကျွန်တော်နောက်မှလည်းနေရာဝီတိုင်းမှာဆိုရင်ဒီကျွန်တော်မြောင်းမြမျိုးနယ်မှာအမျိုးသမီးတို့များစစ်မှုထမ်းမှာကြောက်ပြီးတော့ကိုယ့်ရဲ့ဘိုင်းဆိုရင်ခိုးရလိုက်ပြတဲ့မိန်းကလေးတွေကျွန်တော်များတယ်ဆိုကိစ္စကို ARV time သတင်းဌာနတင်ဆက်ပေးထားပါတယ်ကျွန်တော်ဆက်ပြီးတော့နားထောင်ကြည့်လိုက်ရအောင်ဗျာပြည်သူ့စစ်မှုထမ်းဥပဒေထုတ်ပြန်ပြီးရပိုင်းအတွင်းကျေးလက်တော်ရတွေမှာအသက်ငယ်ရတဲ့အမျိုးသမီးတွေခိုးရလိုက်ပြမှုတွေများနေတယ်လို့မြောင်မြတ်မြို့နယ်ရှိဒေသခံတွေကသိရပါတယ်စစ်ကောင်စီကဖေဖော်ဝါရီလ10ရက်နေ့ကစတင်ကပြည်သူ့စစ်မှုထမ်းဥပဒေကိုတရားဝင်ထုတ်ပြန်လိုက်ခြင်းကြောင့်အမျိုးသမီးငယ်တွေစစ်မှုထမ်းရမယ့်အရေးကရှောင်နိုင်ရန်ခိုးရလိုက်ပြနေကြရတယ်လို့ဒေသခံတွေကသိရပါတယ်စစ်မှုထမ်းရမယ်ဆိုပြီးဥပဒေထွက်လာတော့ရဲရွာထဲမှာအိမ်အောင်ပြုထားတဲ့အမျိုးသမီးတွေဆိုတတ်ထဲမလိုက်ရဘူးကိုဝင်ဆောင်တွေမပါဘူးလို့လည်းကြားရောတရက်နှစ်ရက်အတွင်းကျောင်းသူတွေရောရက်ွက်တွေကမိန်းကလေးတွေပါခိုးရလိုက်ပြီးနေကြတယ်။ကျွန်တော်တို့ဘေးကကောင်းမလေးတော့ပါသွားတယ်။မနေ့ကပြန်ကြတယ်။ဒီရက်ထဲမှာလည်း10ရောက်ကျော်နေပြီလို့။ညောင်ညမျိုးနေကဒေသခံအမျိုးသားတွေက ARV တိုင်းကိုပြောပါတယ်။စစ်ကောင်စီရဲ့စစ်မှုထမ်းဥပဒေကြောင့်အမျိုးသမီးငယ်တွေအကြအယူဆလွဲချုပ်ကစစ်မှုထမ်းခြင်းကရှောင်ရှားနိုင်ရန်ခိုးရလိုက်ပြမှုတွေပြုလုပ်နေတာဖြစ်တယ်လို့ဒေသခံတချို့ကသုံးသပ်ပြောဆိုပါတယ်။ကလေးတွေကဘာမှနားလေတာမဟုတ်ဘူးသူတို့ကတက်ထဲမှဝင်ချင်းအိမ်အောင်ပြုရမယ်ဒါဆိုတက်ထဲမှဝင်ရအောင်ဆိုတဲ့အတွေးကြီးဝင်သွားတာအိမ်မှာလည်းသမီးနှစ်ယောက်ရှိတယ်သူနာပြုတင်တယ်တက်နေကြတာသူတို့ကိုလည်းပြောထားရတယ်ဘာလို့လို့မိဘကိုတိုင်ပေးမှာသမီးတို့ထင်တယ်မလုပ်ကြပါနဲ့လို့ပြောထားရတယ်မိဘရှင်တွေအတွက်လည်းမလွယ်ဘူးလို့မြောင်းမြမျိုးနယ်ကအသက်43နှစ်အရွယ်အမျိုးသမီးတူကအရာဝေးတိုင်းကိုပြောပါတယ်စစ်ကောင်စီထုတ်ပြန်လိုက်တဲ့စစ်မှုထမ်းဥပဒေမှာစစ်မှုထမ်းခြင်းကကင်းလွန်ခွင့်ရသူတွေဟာအိမ်အောင်တယ်တွေနဲ့သားသမီးရှိသူအမျိုးသမီးတွေကိုကင်းလွန်ခွင့်ပြုထားတဲ့အတွက်လူမှုကွန်ရက်အသုံးပြုသူတွေကလည်းနောက်ပြောင်ကအမျိုးသမီးတွေကိုအိမ်အောင်ပြုကြရေးရေးသားခဲ့ကြပါတယ်။စစ်မှုထမ်းဥပဒေနဲ့ပတ်သက်ပြီးလက်တလုံးမှအမျိုးသမီးတွေကိုမခေါ်သေးဘူးလို့စစ်ကောင်စီကထုတ်ဖော်ပြောဆိုထားပါတယ်။နောက်အဲ့တော့ဒါရီရတော့ ARV time ကကျွန်တော်ပြန်ပြီးတော့ share ပေးရဲဆိုတော့ကျွန်တော်မောင်မနေဒေတာစီကြည့်လို့ပေါ့နော်ဒီကောင်လေးဒီ line ပေါ်မှာခိုးပွားရက်ကွက်အောက်တန်းစားမီဒီယာတွေဖြစ်တဲ့ဂျုံမျိုးမင်းတို့ဂျုံစိုးတို့အောင်မင်းတို့ဒီကျွန်တော်မိုးဟင်းတို့ကလိုင်းပေါ်မှာသူတို့ဒီကောင်လေးကတော့ဝါတာမိုင်းဖြတ်မှာပဲအခုချိန်ဒီကိုဘော်ဒါမဆွဲသေးပါဘူးအယောက်တလောက်6000ပဲခေါ်ပါမယ်မြန်မာတနိုင်ငံလုံးအနေထားရတယ်ဆိုရင်တရားကုတ်ကတယောက်ပဲပါမှာပါဆိုပြီးဒီကောင်လေးဘက်ကဘလူတွေပဲချင်ချင်ချင်ကျွန်တော်တို့စစ်ခွေးတွေကတော့နောက်ွယ်မှာအတင်းတွေမှာဘော်ဒါတွေဆွဲနေပါတယ်မျိုးပေါ်တွေမှာလည်းလင်းလစ်တို့ဆွဲပါတယ်နေပြည်တော်လိုနေရာမျိုးမှာတော့ကျွန်တော်ဒီနေ့မနေ့ဆိုရင်ဒီတင်းတက်လာချင်းအရာဆိုရင်တော့ဥဒရဒီလီလာပါလားမသိအမှဆိုယောက်ျားလေး9ယောက်ကိုစစ်ကောင်စီဘက်ကနှိကင်းပတ်ကြီးကိုဘော်ဒါဝင်ဆွဲသွားတယ်ဆိုတော့ကျွန်တော်မှမှားတယ်ထားတဲ့ကျွန်တော်ပြန်ပြီးတော့ကျွန်တော်တင်ပေးတာဆိုတော့ကကျွန်တော်နောက်မှာဒီနေ့ကတော့ဗီဒီယိုဖိုင်အရှိလေးတစ်ပုတ်ရှိပါတယ်၄မိနစ်သာလောက်ရှိပါတယ်ကျွန်တော် MFV ပြတင်းဌာနကျွန်တော်ပြန်လည်ပြီးတော့ကူးယူဖော်ပြထားတယ်ဆိုတော့ကကျွန်တော်မုံတို့မတွေအစုံဒီကျွန်တော်နားထောင်သေးခြင်းနဲ့ကျွန်တော်အရန်ကိုလေးစားအတူယူပွဲကောင်းနေစိတ်သက်ကလည်းအရန်ကိုကျွန်တော်မြင်ပါတယ်မဲအောင်လေးစီခွေးတက်ကိုတနမ်းမရှိလို့ဓာတ်နိုင်ကိုလည်းတက်ပြီးတော့ပိုင်းခဲ့တယ်အညာတော်လိုင်းရဲဘော်တွေအကြောင်းလေးကျွန်တော်စပြီးတော့နားထောင်ကြည့်လိုက်ရအောင်ဗျာမင်းဘာလန်းလက်ကြီးလို့သွားမှာတော့မဟုတ်ဘူးငါမှာတယ်ငါကြီးတော့ငါရှိတယ်ပေါ့လीအားရလည်းလည်းဆွဲခိုင်းပြီးတော့တိုက်ခိုင်းနေပေါ့လေ။ဟိုရင်းနှောင်းကဥအောင်စရာလူကိုတင်စားလိုက်ခြင်းလား။
ငါကြောင့်သားဟန်ဆောင်ပြီးစအုပ်စုကိုငယ်ကြီးတော်ဓာတ်နဲ့ဝင်ပိုင်းကအသက်ပေးသွားတဲ့တော်လိုင်းရဲ့ပေါ်မင်းစုကိုရသူရသားတွေနဲ့ကျန်ရဲ့သူမိသားစုကသူရဲ့ကောင်းဖြစ်တမတ်ထားပါတယ်။ဒီကဲတဲ့2024ခုနှစ်ဇူလိုင်3ရက်ကစကိုင်းတိုင်းရွှေဘိုခရိုင်ဝက်လက်မြို့နယ်ရှေးချန်ကမိမအပါဝင်တန်လန့်ရှိဘက်ချေရွာတွေကိုစီနယ်လူရဲ့မိရှိုးတဲ့အင်အားတရာ300ပါးစအုပ်စုကိုဒေသခံတော်လိုင
ောင်းမြတ်တဲ့နဲ့ကင်လာတဲ့စအုပ်စုကိုလက်လုံတဲ့နဲ့နဲ့ခုခံရင်အဲ့ဒီမင်းရွာတိုက်ပွဲမှာတော်လန်ရဲဘော်စုစုပေါင်း12ဦးကြာဆုံးခဲ့ပါတယ်။ကြာဆုံးသူတွေရဲ့ဝက်လက်မျိုးနဲ့အရှိချမ်းပကပဘုံမင်းအောင်ဖွဲ့ကတော်လန်ရဲဘော်မင်းဆိုးလဲပါဝင်ခဲ့ပါတယ်။ရဲဘော်မင်းဆိုးကစအုပ်စုကိုခုခံတိုက်ခိုက်ဖို့အတွက်လက်လုံတဲ့နဲ့တောင်မရှိလို့မားချောင်းသားဟန်ဆောင်ပြီးစအုပ်စုတဲ့ဝင်လုံးကနှစ်ယောက်ကိုငှက်ကြီးတောင်ထားနဲ့ပိုင်ခဲ့တာလို့ဒေသခံတွေကပြန်ပြောပြပါတယ်။3/8/2022တုန်းကကျွန်တော်တန်လန်းရှိဘက်မှာစစ်ကြောင်းထိုးလာပါတယ်။စစ်ကြောင်းထိုးမှကျွန်တော်ကမတိတော့ကြကျွန်တော်နှုတ်ကိုလွတ်ပြီးတော့ရွာထဲကနေမောင်းထွက်လာပါ။မောင်းထွက်လာတဲ့ရွာထိပ်မှာရောက်တဲ့အချိန်မှာတနတ်တန်နေပြစ်တန်ကတ်တန်နေကြားရပါတယ်။ကြားလိုက်ကြကျွန်တော်ကလည်းဝေဝေးလန့်လန့်ကိုမောင်းတော့အဲ့ရွာချင်းမှာကကားခွဲရှိရနေရလေးမှာကျွန်တော်လည်းပုန်းနေရပါတယ်။ပုန်းနေချိန်မှာဒါကြီးဝက်လောက်နေတော့ကြတော့မင်းစိုးကရောက်လာတာကြရွာထဲကဟိုကမင်းစိုးကငွေကြီးတောင်ဓာကြီးနဲ့ရောက်လာတယ်။အဲ့လိုကြကြတော့မင်းတို့ဘာပြောလဲသူတို့လူပါညာကြားရဲကိုကြီးအဲ့ကိုကြီးနှုတ်လေးကျွန်တော်ငားရမ်းမပါညာကြားကျွန်တော်တော့မှသူ့လက်ထဲမှာကြီးလိုက်တော့လေကျွန်တော်သူကဓာတဲ့ချောင်းနဲ့ပါကိုဘက်ကစစ်ချောင်းကစစ်သားရအများကြီးပဲသူကနောငါငန်းကြီးဘာလုံးမှတုံးဆိုကြတော့သူကနောဥစားနေလိုက်ပြီးတော့သူ့လူတွေကျွန်တော်ကိုကြီးကျွန်တော်ဘက်ကကြတော့လေ4-5ယောက်လောက်ကြတာကသူတို့နဲ့တိတ်တိုက်တိုက်ပွဲဖြစ်တော့ကြကြတာအဲ့လိုကြကြကျွန်တော်တို့ကဘာလို့လဲတော့သူတို့နဲ့လက်နဲ့ကြမ်းကွာလေကျွန်တော်တို့ကမလုပ်ရင်ကျွန်တော်တို့ကအတီကန်တက်တက်ပဲဖြစ်မှာဆိုပြီးတော့ตัวอะไรเนี่ยนออง้าอยู่แล้วนออง้านี่เราไลฟ์ไปแล้วตะกอนนี่ก็คุ้มมาเว้ยตู้ติโกติคุ้มมาเว้ยဆိုပြီးတော့အဲ့လူတွေပြောကျွန်တော်ကတော့အကြီးပေါ့ဗျာအကြီးဆိုကြတော့သူ့ကိုမိုင်းလွတ်တန်ပြီးတော့မတည်သေးကျွန်တော်ကြတော့မလုံးနဲ့အနိုင်ဝင်မထမ်းနဲ့ဘာညာဆိုဒါပေမဲ့ပြောပါများလား तू ကကြတော့သူ့လူတွေတီးထားတဲ့ခံစားချက်နဲ့ကြတော့ तू ကောက်ကွဲနာလीကောက်ကွဲနေကြကဲ तू ကမှဒီလူတွေသိကားတက်တန်ပြီးတော့လုံးချင်ခိုင်းရင်းနဲ့ကျွန်တော်ဆက်ကားနေပြအဆင်ပြေအဲ့အားနဲ့ तू မောင်းသွားဆို तू နောက်မောင်းသွားပြီးနောက်ဈာန်ကြီး तू ကလိုက်သွားတာလीအဲ့တော့ကြာကျွန်တော်လည်းနွားရီကသူနဲ့ပါသွားပြီဆိုတော့ကျွန်တော်လည်းတောင်ကမူလေးပေါ့တက်တစ်ပင်လေးတစ်ပင်ကြီးကြီးမမအဲ့ကိုကိုပင်လေးကိုရဲ့ကြီးကြီးနေတော့ကြာဘာလို့ကျွန်တော်တို့ရွာတိတ်နဲ့ဟိုအဲ့သူတက်သားလေးရောက်နေတဲ့နေရာနဲ့သူကြီးတကန်းလောက်ပဲနေတိတ်မဝေးတော့မဝေးတော့ကြာ तू ကနှုတ်ချားလေးလိုက်သွားလိုက်သွားပြီကြာ तू ကငါကြီးတော်နာနဲ့အဲ့စစ်သားလေးစစ်သားနှစ်ယောက်ကိုခုတ်လိုက်တာလေခုတ်လိုက်တော့စစ်သားနှစ်ယောက်ကလည်းဘိုင်းကနေလဲသွားတယ်ကွက်လက်နဲ့တဲ့ရွာမီးရှို့လူသက်လူရက်နေတဲ့စစ်အုပ်စုကိုမရှင်နိုင်မဲတိပေမဲ့တနမရှိလို့မတိုက်ဘူးဆိုတော့ရာဇဝင်ရိုင်းမှာဆိုလို့အသေးကမီးတိုက်ခိုက်ခဲ့ကြတာလို့မင်းကတိုက်ပွဲမှာပါဝင်ခဲ့သူဝက်လက်မြို့နယ်အရှိချမ်းပကပအဖွဲ့ဝင်ရဲဘော်ဝင်းမိုးနိုင်ကလည်းပြောပါရယ်ပြန်ပြောပြပါရယ်စုပ်အစုကရဲဘော်မင်းစိုးကိုတပ်ဖြတ်ပြီးနောက်ဖုံးဆက်ပြီးကြံရစ်သူမိသားစုကိုချင်းချောက်ခဲ့သေးတယ်လို့ဆိုပါရယ်ဒီမှာကိုမင်းစိုးရဲ့ညီမပေါ့ဒီမှာယောက်ျားကိုမင်းစိုးနဲ့တိုက်ပွဲသွားတဲ့ချိန်မှာပေါ့အတူတူသူတို့နှစ်ယောက်သွားတာပေါ့သွားတဲ့ချိန်ကတော့သူကဟိုဟာအနှံ့လေးရောပေါ့ဒီဖုံးရောဓာတ်ရောပေါ့ပါတဲ့သူတို့နှစ်ယောက်ကအတူတူရှည်တန်းမှာပေါ့ရှည်တန်းမှာရောက်တော့ဒီကျမကင်ထားတဲ့ဖုံးကလည်းတလုံးရှိတယ်လေသူစီမှာတလုံးဆိုတော့ဖုံးလန့်စက်တာပေါ့ဖုံးလန့်စက်တော့မကင်ဘူးအော်ဖုံးဝင်ရတယ်မကင်ဘူးပေါ့အဲ့ကွေးမြန်သွားနေလားပေါ့အဲ့ချိန်မှာဟိုကဒီဖုံးမဆက်တဲ့အချိန်မှာသူကဖုံးမြန်စက်တာစစ်သားอ่ะပေါ့ဖုံးမြန်စက်တော့ဟွာတယ်ဟယ်လိုတယ်ဟွာတယ်အာနေယောက်ျားတဲ့နေနှုတ်ခုပဲရောက်နေတာတုန်းပေါ့မဟုတ်ဘူးပေါ့ကျမယောက်ျားသားဒီလိုမဟုတ်ဘူးပေါ့နေယောက်ျားငါအတန်ကိုမမှတ်မိဘူးလားပေါ့ဟောနေယောက်ျားကိုငါတို့တက်လိုက်ပြီပေါ့ခေါင်းမှလည်းဒဏ်ရာရင်းနေဟောမြတ်ကျမယောက်ျားကိုဘာလို့တက်ရတာတုန်းပေါ့ညောင်ကနေယောက်ျားကနှုတ်ထဲကနေပြီးတော့လိုက်လာပြီးတော့ပေါ့စစ်သားမြောက်ကိုဒါနဲ့ခုတ်တက်လိုက်လို့ပေါ့လေအဲ့မှာငါတို့ကတက်လိုက်တာနေနှုတ်တရတဲ့ကုန်းတင်ပြီးတော့ပေါ့လေနေနှုတ်လည်းခုပဲမလုံးပေါ့ဆိုတော့နေနှုတ်လည်းငါလိုက်လာပြီးတက်မယ်ပေါ့နော်အဲ့လိုပြောတာပေါ့ဒီလိုတိုက်ပွဲကိုပေါ်မသွားဖို့ရပါတန်တန်သားပါလေရှင်အမင်းဘာလန်းနဲ့ကြီးလို့သွားမှာတော့ငါမာတယ်ငှက်ကြီးအောင်သားရှိတယ်ပေါ့လीရရလန်းလန်းနဲ့ဆွဲကင်ပြီးတော့တိုက်ခိုင်းနေပေါ့လीမသွားဖို့ရလဲတန်တန်ပြောတယ်ဒီလိုပြောနေတဲ့ညာနဲ့သူသွားတယ်သွားပြီဒီတိုက်ပွဲသွားတဲ့အချိန်မှာစစ်သားနှစ်ယောက်ကိုလည်းတက်လိုက်နိုင်ခဲ့တယ်ရှင်အဲ့တော့ကျမကတော့ဒီအခုတရားတာလဲဂုံယူမိပါဂုံယူပါတယ်နော်အဲ့တော့ကျွန်တော်တို့ထပ်တူခန်းစားပါလေမိသားစုတို့ကျွန်တော်အရန်လဲဂုံယူတယ်အရန်လဲလေးစားတယ်ဒီတရင်လေးကတော့မနစ်ကကျွန်တော်20ဇူလိုင်မှာဖြစ်သွားပြီဒီနေ့မှဒီကျွန်တော် MFP ကထုတ်ပြန်ထားရဲဆိုတော့ကျွန်တော်ဒီတဲ့လေးကိုမနက်ကဖတ်ချင်းမှာက
Jadi ni tar, macam jadi tar, jenuh yang kau jual, sehingga kalau lisa bukan, kau tak kau jenuh beranak macam ni, mengenai mana, terus ya baru cakap semua ada dua jauh, nampak macam lai biru, macam jiran ni, sih kau ni kau, tadi ni sih, tadi ya, tadi ni macam apa, jenuh yang kau beli, lisa kau beli kau macam jenuh di mana ni, sih dalam bila ni, aku kau mau jauh pasi suvi, jenuh orang mau mai, jenuh macam jenuh lain mau mai, jenuh dia di ni, jenuh cikgu dia di ni, mila abis sih, jenuh lusi ada cukup sih dengan, kalau tolong ini bang, kalau beli ni, baru ni tabo lom ni sih, dua jauh, jenuh mesti dia mau mari ale, lupa yang kau kekini mau mari, jenuh PRF macam jenuh Dua ini tu, mungkin bici lu jawab la. Cacat ni ngan, cacat lau di jono credit kah pih pih, debit kah pih pih jono memana ngan. Kebiri ni barang tu jono monumai pih jono PRF macam jono pina macam cahbira le. PRF macam tua jauh biru jono messenger macam tu biru jono topu dia ni le. Pawan bawa ni jono pih jono jono pih wayla. Lari macam buat pilot hari topu tu dah tahun PRF macam kampi mana. Kuchen ni tu jono topu tu dah tahun jauh bersih dia isulah jono monumai. Nanti lau leri topu tu dah dia ni pawan bawa ni jono pih ni jono awal dini ane le. Ni memang pilih ni, jangan guna biasa loka ni. Aami apa, jangan baru mari. Tengi kan biru, cibi bawa ni pilih ni, jangan orang tuhan naik me. Mana pilih mana jamah me. Nampak biru pay, nampak country ni tu, jangan pilih langkah bawa me. Jangan aami le, aami tadi biru kono. Sei china je, koi jamah je mian le, biasa jamah dia.